Siya si kucok kau kau mah kepoi sabi. Wan laba payu sabi. Wan laba. Sana sana sana. Hey malis sabi bah. Tahu tak? Abi mah. Toma de, kela pausa. Ya, wama bia no. Taro pasa okan suara bama piolo miau bia no. Wan, ya ba, ya wama. Ya wama, ba ilo sabi ba bia. Wan, ya ba. Lak wama lima lichu garo ini lika buiwa kita tu, waroro sabi lak wama. Toma le, wah hoba no lima lichu no amat seno sila si amat tua ibya no wah opsi tua ibya, wah oba ibya cebira siali hoga ibya cezu ibya, wah oba. Two one apa ya? Ah, dah ni ada apa? Two one apa ya? No. Two one apa? Two one apa? No. Kau melayan, melayu, melayu, melayu. Kau melayu, cinta. Melayu, melayu, lagi melayu ni. Kau mau buat apa? Kau mau cari? Kau mau dulu lagi jalan. Minum tak? Okey, okey. Okey. Two one apa ya no? Waroro sabi ba. Waroro cokaro jahce telo tama pawa jeda jeda. Three one kita ino waroro macca bi ya no three one apa ya? Three one apa? No, did I say a match that I know for what is I know where you are not Tim Matadu where Tim La Matin Matadu where Pit Tom Lazar to get same ones I will call my full one of it full one of okay maybe we have much an old Tina Linia on the young blue 92 90 future and I think one four by you sabi ba Pai sabi che piao chen de long pao wa pita dwe 2-4 ba no pai do matta bi no 2-4 ba bia Lai ni chit ni de bia tau ma ma de bia no 4-2 ba waroro sabi ba 4-2 ba bia How de ko pia zong yi chit ni de how de bia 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 ni bia dong di yi tu ma Kau mana? 2-4 bab ya. Bayi lo sabi ba. Bayi tu bab. 2-4 ba. Bayi ya, papa pisah apa? Wapit ada 3-4 pisah. 3 pisah bab. No, wadah wadah. Macam tata bab. No, 3 bab ya. Line ini lebih line apa itu? Libya tu kuna tak sehingga ni, no di A D ama jo Libya ni semua biu dia no sengkar ini, kita cek ni le. Setri pihon no waroro jira si cuma bayu tau ma baga setri ba. Setri ba. Jadi si cuma kita kah bayi lima li jadi tau mah bah setri bah. Kau pihak sah bah, bener? Tiga dia ni. Saya teripu tuai no, payah tak cium lo. Kita yang kuat sewa pihon tuai, kita cek macam tuai no. Saya teripu tuai no. Cium lo, mati bau dia. Semangat ini.
3 7ဖြစ်သွားရင်တော့ဝရောရဲ့ချုပ်ကတဲတဲလေးကဝေးဝါဖြစ်တဲ့အတွက် 3 7တော့ဘာကြီးတို့စပစ်ပါ 3 7ပါဗျာကိုစပစ်လိမ္မာလေးတို့အမတ်တက်သွားပါပြီကိုကိုစပစ်ပါအောင်မြင်ကြရင်ဟုတ်တယ်ဗျာကိုကြီးဒီနေရာရောက်ဘယ်လိုဖြစ်တော့မသိသေးတာရှင်မ4 7ပါဗျာနော်7 4ပါ4 7ပါဒီဝက်လားဘေးမပေးလေအလိုအကရေဦးဒီဘယ်ဆောယူလေခလေးတို့ကြောင့်ပြန်ရအောင်ဘယ်လိုဖြစ်လဲမသိဘူးနော်ဒီမှာ VPN ရောစင်ကတ်ရောတရားချိန်မျိုးတွေ့တာဘယ်လိုဖြစ်လို့တိုင်းနေဖြစ်နေရောပြုတ်ကြနေမပြတ်တော့ဘူးအဲ့တော့ဝါသနာရှင်တို့တောင်းပန်လို့လာတိကပ်ပြီးကြည့်ပြပါမယ်နော်အားလုံးပဲရေကူးရေကူးတဲ့ဟုတ်ကဲ့ရှင်စောထွေးဟုတ်တယ်ဗျာဒါရင်ဘယ်လိုဖြစ်တော့မသိဘူးဒီရောက်ပါဒီရောက်ဒါရင်လည်းတစ်တစ်ပြီးအဲ့လိုဖြစ်တော့အားလည်းရေကူးတဲ့ဘူးကလေးတို့မတိုက်နိုင်ဘူးlocation နဲ့ဆိုင်ပဲဗျာเนาะကျွန်တော်တို့တောင်းပါလွင့်တာအဆင်ပြေဒီနေ့တော့ကျင်းရစင်ကလည်းချိန်နေအဆင်မပြေဘူးလို့ဖြစ်ပါမယ်ဟုတ်ဆက်ပါမှာเนาะဘာကြီးတို့စားပြပါဟုတ်တယ်ဗျာ line တိတ်မကောင်းဘူးဖြစ်တော့မယ်ဟုတ်ဆက်ပါမှာဘာကြီးတို့စားပြပါဗျာလည်းဘူးထိုင်းပါရောဘာကြီးရဲ့စာပြေပိုက်6တလုံးပေါဝါဖြစ်တဲ့ဖိုက်7ဖြစ်သွားရင်နော်ဟုတ်ကဲ့ကော်နယ်ဦးလေးဘာကြီးရုံးနေမှာကောင်းလိုင်းမကောင်းဟုတ်ကဲ့ကိုကျော်မြင့်နိုင်ဟုတ်တယ်ဗျာတိခန့်ကြည့်ပါကိုကြီးကျွန်တော်ကကိုမြဲတော့မပါလာဘူးခင်ဗျာ7ဖိုက်ပါဒီလားချေစာပြေပါ7ဖိုက်ပါဗျာလေးလေးနဲ့ရဲတော့နေရာချင်းတဲ့နေဟုတ်ကဲ့ကျော်မိုးလေးဒီပြန် Facebookအဲ့ကတော့စီပြီးပါပြီ။ဟုတ်ကဲ့ကိုလက်ဆက်ရေကျွန်တော်ဖုန်းဆက်ပြီးပါကိုနော်ကျွန်တော်ဝဲမှာဝဲအခုလက်ဝဲသုံးနေပါကိုကြီးနော်ဖိုက်7ပါဗျာနော်လိမ့်မလေးချင်းတော့လုံးဝကြံလိုက်ပါဝါလိုက်နဲ့နည်းနည်းတော့အမားများနေတာတွေ့ရနော်လက်ကလေးလေးကိုလက်ဆက်ရေကျွန်တော်ဖုန်းဆက်ဘိုက်ပုတ်တယ်ခမဖိုက်7ပါနော်ဘာကြီးလို့စားပြပါဖိုက်7ပါဗျပွဲကောင်းနေစွဖောက်တယ်ဗျာကျွန်တော်ပြေးရဘယ်လိုဖြစ်လို့မလဲကြည့်ချင်ပါလား7ဖိုက်ပါဝရောတို့ရေးတာချေစားပြပါကိုတန်းစင်ဟုတ်ကဲ့ကိုကြီးဟုတ်တယ်ကိုတတ်တတ်ကြီးလိုင်းမကောင်းဖြစ်နေတယ်ဖြစ်တော့မဟုတ်ဘူးစားလို့စေကြီးခါရတယ်ဘိုက်ဟုတ်တယ်ဘိုက်7ပါဗျာနော်ဘာကြီးတို့စားပြပါရေရတင်ကြီးဘိုက်7ပါဗျာအေးရှင်ဘူးမေ7ဖိုက်ပါ7ဖိုက်ပါဟုတ်ပါတယ်ဒီမောင်းကလည်းဒီကမေးလိုက်ဟိုက်7ပါဗျဟုတ်ကဲ့ရင်းမြထွန်ကြီးကျေးဇူးပါဘူးလိုင်းကတော့6ထက်နေမရှိတော့ဘူးဒီလိုလည်းမမိဘူး7ဖိုက်ပါဒီလားချေစားပြပါဘာကြီးကောင်း7ဖိုက်ပါဗျအမှုကရရမလားအဲကိုနေမြောက်ဥပြောက်မပါလာဘူးဗျဟိုက်7ပါဟိုက်7ပါဗျာဟုတ်တယ်သူတို့ရေဟုတ်ကဲ့ပါကိုကြီးကျေးဇူးပါဗျာတကယ်တောင်းပန်ပါဗျာဝါသနာရှင်တကယ်ဖိုက်7ပါဘာကြီးကိုတိုင်းအောင်ခေါ်တာနော်ဖိုက်7ပါဗျာဒီရောက်ပါဦးဗျာဒီရောက်ပါဦးလာမကြီးလေဖိုက်7ပါ
7 pipe 7 pipe 吧。给，接下去十麦，后边个八一六，俺们把 A five 吧，喏 ，A five 吧。高的多啊！阿叔啦，雷马的爷爷啊，这个我说。派 A 八。原来的天刚刚有没呀？派 A 八。哎，原来的天刚刚有没了？有没有没？哎，我把你放到那里，可以来到了。好米瓜，哎，派吧。我这都三百八，哎，派吧，别。完了，那卖呀你？先光啊，能？先光啊，能啊？哎呀的，大米瓜，手里手里都没了。派哎吧，八一六雷马六三百八。高马的八一四 A 皮带，喏，八一六雷马六慢来点边边，喏，四 A 吧，四个米，阿龙好宝贝，喏，今朝不要六皮龙米，新格的来吃呢，皮片来吃呢，什么皮片？高马的八一三班 A 皮带，喏，表演所以呢，八一六慢再来，喏，三班 A 吧。八一六什么？啊，八一六可能么？我这都可能么吧？喏。7 8吧。7吧呗喏。我这都三百吧呗喏，7吧呗。7 8，八一六三百八 ，7 8。OK， 接下来身边两女吃了表哥，那来啊来。宝马的，给了宝沙。7吧呗。好的，把他们拨吧，给我充了。7吧，我这都什么，八一六可能吧呗。高马的7 8八一，八一多电话变的那你俩的朋友们对呀，喏，你俩的朋友们，7 8呗，库马比的，好个是蛮便宜。7 8呗，喏，我这都3 8呗。不过赶紧的，好给我那交作业。高马的八一，7 8吧。刚才人那不会话过喏，老都不会讲马的嘞。7 8吧。7 8，然后给了宝沙路三百八，然后7 8的。高龙马的八一7 8。高马的八一，好的表。
7 8 ba 8 7 ba no ba yi do 8 number wa ro ro wa 10 ba no 8 7 ba 8 7 ba ကောင်းပါလေလိမ့်ပါလေရှင်းတော့စကေးရတော့နည်းနည်းပြတ်မှန်လာပြီရနော်အဲ့မရှင်းကြတော့နည်းနည်းလေးအမားများလေးတွေ့ပြီးတော့အခုတော့ပြတ်မှန်သွားပြီလိမ့်ပါလေရှင်းတော့ဘာကြီးတို့ခုနမရေဒါရှိ10မှတ်ပွဲရတော့အသက်ဝင်နေပြန်နော်ဘာမှပြောလို့မရပါဘူး7 8ပါဗျာကောင်းပါလေ87ပါနော်ကလပ်ဘောက်စားရဲ့တက်ရှင်းနေလေကောင်းတယ်ပဲနော်ဦးဒီဦးဒီ87ပါဟောရကြောင်ရချုပ်အင်းခါလို့ကြောင်နေကမို့ဘတော်ရဲ့ချုပ်ကတော့ဝေးဝဖြစ်တဲ့အတွက် 78 ပါလိမ့်ပါလေချုပ်ကလည်းဝေးဝပဲနော် 87 ပါရေရာရှိစားပစ်ပါအိုက်ဘောပါစားလို့ပူချမ်းနေဟုတ်ကဲ့ပါအမအမအဲ့လာပြောဟေး9 7ဖြစ်သွားပြီနော်ဒေတာရှိအမတ်ထက်တက်ဝင်နော် 9 7ပါပဲနော် 9 7ပါဗျအခါလုံးကောင်းတယ်ဟုတ်ကဲ့ပါဗျအဲ့ဆဲလာဟိုတော့ရေမို့7 9ပါလာကြောင်းပြဘင်းနေဘိုင်းနဲ့တော့ဆက်နေကြလို့ပဲဟုတ်ကဲ့ပါကိုတရားစု7 9ပါ9 7ပါပဲနော်ကောင်းပါတယ်ကလပ်ဘောက်စ9 7ပါပဲနော်ခြေတာချေစားပစ်ပါအေးဝါနိုလာလေးတော့မဟုတ်ဘူးဘိုင်တော့ပါဟေး7 9ပါဘုံကအဆင်မပြေပါဘူးနော် VPN နေကြာကြာရယ်နော်အေးပါလာပါဟာလေးကွာအေးနိုင်ဖြစ်သွားရင်တော့ဘာကြီးတော့မှတ်တက်ပါရင်တော့အေးနိုင်ပါအေးနိုင်ပါမယ်နော်ဘာကြီးတော့မှတ်တက်ပြီကွာအေးနိုင်ပါဒီကူပါလို့ခါဘူမိုင်းလို့ခါတယ်ပြီးပါပြီလိမ့်ပါလေကောင်းပါလေဘာကြီး9 all ဖြစ်သွားပြီအမတ်ကတော့ပြောရင်းဆိုရင်လည်းအမတ်ညီသွားပြန်နော် 9 all ပါဗျာနော်ကလေးပွဲပေးကြည့်ရလားကိုေးပေးရပါတယ်ဗျအောက်ကပဲရပါတော့မယ်နော်ကောင်းကောင်းတို့ဘက်က30ခွန်းနဲ့အောက်ပဲရတယ်ဗျာနော်ဒီဘွားကြီးကဘယ်မှာမှမရနဲ့တော့ပေးရမယ်။ကျန်ကျုပ်ကတော့လေးမလန်တယ်။ကျန်ကျုပ်တို့ရောပါလား။ဟာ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 ။ဟဖြစ်သွားပြန်တော့ကလပ်ဘောက်စားတော့အမတ်တက်သွားပြန်လက်နိုင်ပါဗျာနော်ဘာကြီးရဲ့တက်ရှင်ကိုဆဲသွားတာကောင်းတယ်ဗျာနော်တည့်ရက်ကလက်နိုင်ပါဘယ်ရိုက်ကြည့်တော့ပေါ်ရပါတယ်နော်ဘတော်ရဲ့ချုပ်ကတော့သလုံးထမပတ်ဝါဖြစ်တဲ့အတွက် 11 9ဖြစ်သွားပြန်နော်ဘတော်တို့အမတ်တက်ပြီနော် 11 9ပါ 11 9ဖြစ်သွားပြီနော်
ဝဲတွေကတော့ဘယ်လိုဆက်ဖြစ်မလဲဆိုတော့စောင့်ကြည့်ရမယ်เนาะ 11 9ဖြစ်သွားပြန်เนาะ 11 9ပါဗျ 11 9ကဘောအမှုကြီးပါစီရောเนาะပေါ့အမှုကြီးရောအမှန်တော့ပေါ့ဟေးဟေးဟေးဘယ်ဟေးဘယ်ဟေးဘယ်ဝဲနာဖြစ်သွားပြန်เนาะလိမ့်ပါလေရဲ့စေတော့တစ်စင်းအမတ်တစ်စင်းရောတော့အမတ်ထက်တက်ပါရင်တော့တွဲနိုင်ပါဗျာတွဲနိုင်ပါကန့်ခိုင်းလိုက်ပါတွဲနိုင်ပါကျောက်တယ်ကြီးကပြန်ရုပ်နေတယ်ကျောက်ဆုံးပြီးပါအရှိတော်တွဲနိုင်ပါဗျာနော်ကောင်းကောင်းတော့ပွဲဒီတဲပွဲနှစ်ပွဲပြီးပါဗျာနော်နိုင်တွဲပါနော်ဘာဆိုလားတော့စားပြပါနိုင်တွဲပါဗျာနိုင်တွဲပါဗျာตัวไหนมาเปียเนาะกระป๊อกซ่าแล้วป่าซ่าတော့ก้าวเลยเปียเนาะตะเกะแล้วก็ป่าซ่าတော့ขึ้นไปตัวไหนมาเปียเนาะเอ้ยวานโดนแล้วไงโนไนช่วยป่ะเนาะบายี้โซ่ไปป่ะครับไลน์ขึ้นตาแล้วไลน์จ่าว่าแล้วชื่อแกจะชื่อแล้วอารมณ์ขึ้นลงไปป่ะเนาะจนตะแกเอามามาได้ดีมากดีเนี่ยอึดไม่ปิดอยู่แล้วเนาะอาจารย์บอกว่าวาสนาชินจู่ไปแล้วมิตรยะขนาดป่ะเนาะตวยไนมาเนาะวรรโรซ่าไปป่ะตวยไนมาเนาะတော့ဝေလာချေရတော့သူတို့ရဲ့အားတယ်စပစ်တိုက်အားနေပဲယူရတယ်ဗျာနော်ဟိုဘက်ကဇေတောင်းဝမ်းခွဲတာလဲအမားရိရှိနေတွေ့တဲ့လိမ့်မလေးရဲ့ချင်းထောင်မှုတော်တော်ကြက်သွားတယ်ဗျာနော်ဟုတ်9ဖြစ်သွားပြီနော်ဇေလာချေရတော့ထမင်းစားလက်မှတ်ရသွားပြီနော်ဟုတ်9ဖြစ်သွားပြီနော်ဟုတ်နိုင်ပါဇေဒါကြီး73မှတ်ဘာကြီးလိမ့်မလေးရဲတော်တို့အိုးမှတ်ပါဗျာနော်ဟုတ်နိုင်ပါကိုယ်ဘာကြီးဆက်ပြီးပါဟေးဟိုးဟုတ်နိုင်ပါဗျာနော်ကောင်းပါလေလေးပေါ်မှာပြန်ဝဲဘွားဘာကြီးရဲ့ဘွားတော့တကယ်ကောင်းပါတယ်မနော်နိုင်ဟုတ်ပါဟုတ်ကဲ့စိမ့်ထောင်ရင်ဟုတ်တယ်သူတို့ကတွဲလဲတိတ်မတွဲမတွဲဘူးလေဗျာနော်အပုံစံမျိုးအဲကြောင့်မလို့နည်းနည်းနားလည်မှုတွဲနေတာပါနိုင်ဟုတ်ဟုတ်နိုင်ပါဘာတို့စားပြပါနော်ဟုတ်နိုင်ပါဗျအာရပြစ်စင်ရတော့ဝေဝါဖြစ်တော့တဲ့ရေသာချေဂိတ်စာမတ်ကိုရောက်ပါရင်တော့ point 9ပါ point 9ပါဗျာနော် point 9ပါဆိုင်းကနေအပြင်းနေကြရဟုတ်ကဲ့ကိုလေး point 9ပါဗျာနော်ဒီဆုံးပါဆက်ကားပဲကိုမလေးရေသာချေရတော့ပထမပွဲစဉ်မှာဘာကြီးတို့အနိုင်ရချိပါဗျာနော်ဒုတိယပွဲမှာတော့ဘလို့ပုံစံနေများထွက်ပေါ်လာမလဲဆိုတော့ဆက်လက် home page ကြည့်ချလိုက်ကြအောင်လားเนาะပထမပွဲကတော့15မှတ်9မှတ်နဲ့ဘာကြီးတို့ကတော့အချုံးပေးလိုက်ရပြရေရာစီသားတွေကိုเนาะကောင်းပါတယ်ရေရာစီသားတွေလည်းအားလုံးကျွန်တော်ကျေးဇူးပိုက်ချောခြင်းကပါပေးကိုအားပေးကြတဲ့ညီကိုရေဝါသနာရှင်အားလုံး live ဖြစ်ပေမဲ့လည်းပြန်ပြန်ကြည့်ပေးကြအတွက်ကျေးဇူးတင်ပါပဲเนาะနောက်ပွဲကျရင်ကျွန်တော်အကောင်းဆုံး live